Zoom ကိုနီးပညာအရအသုံးပြုသူနှမျိုးခွဲထားပါတယ်ပထမ host user စီစဉ်သူတို့မဟုတ်အစီအစဉ်မူအနေနဲ့အသုံးပြုသူများရှိပါတယ်ဒုတိယကတော့ client user ပါဝင်သူတို့မဟုတ်ဖိတ်ခေါ်ခံရတဲ့သူတွေဆိုပြီးတော့မှနှမျိုးကွဲပါတယ် host user အနေနဲ့ကတော့အစီအစဉ်စကားပြောတာတဦးနဲ့တဦးနီးနောဖလှယ်တာဘယ်သူကပြောရမယ်ဘယ်သူကတင်ပြရမယ်ဆိုတဲ့အရာကိုသူ့အနေနဲ့ control လုပ်ရပါတယ် client user ကတော့ဒီအစီအစဉ်မူအစီအစဉ်တဲ့အတိုင်းလိုက်နာပါဝင်ဆောင်ရွက်ရပါတယ်ဒီအပိုင်း3မှာ client user တယောက်အနေနဲ့ဘယ်လိုချိတ်ဆက်ပြီးတော့မှပါဝင်ရမယ်ဆိုတဲ့အပိုင်းကိုသွားပါမယ်ဒီ Zoom မှာမှတ်ပုံတင်ခြင်းနဲ့ပတ်သက်ပြီးတော့မှအနည်းငယ်အသေးစိတ်ထပ်မံရှင်းပြလိုတာဖြစ်ပါတယ် Zoom ကို register မှတ်ပုံတင်တဲ့အခါ internet စာမျက်နှာကနေပြီးတော့မှတိုက်ရိုက်မှတ်ပုံတင်လို့ရပါတယ်နောက်တစ်နည်းကတော့မိမိရဲ့ဖုန်းတော့မဟုတ် tablet ထဲမှာ Zoom application ကိုဆွဲချပြီးတော့မှအဲ့ဒီကနေတစ်ဆင့်လဲမှတ်ပုံတင်နိုင်ပါတယ်မိမိရဲ့ email ထဲမှာ confirmation တောင်းမှာဖြစ်ပါတယ် application ထဲမှာမှတ်ပုံတင်ခြင်း registration လုပ်ရင်ထိုနည်း၎င်းပဲမိမိရဲ့ email ထဲမှာအတည်ပြုဖို့ confirmation တောင်းတာဖြစ်ပါတယ်ဆိုတော့မိမိကြိုက်တဲ့ရာမိမိအတွက်လွယ်ကူတဲ့ဘက်ကနေပြီးတော့မှမှတ်ပုံတင်နိုင်ပါတယ်အခုမှတ်ပုံတင်ထားတဲ့ version ကတော့ကျွန်တော်တို့ basic ဖြစ်တဲ့အတွက်ကြောင့်မလို့အကန့်အသတ်လေးတွေရှိပါတယ်ဒါပေမဲ့လို့တော်တော်လေးတုံ့တဲ့ပါတယ်မှတ်ပုံတင်ပြီးတဲ့အခါကျွန်တော်ဒီဖုန်းထဲကနေတစ်ဆင့်မှတ်ပုံတင်ထားတဲ့နမူနာတစ်ခုဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးကျွန်တော်ဓာတ်ပုံနေရာမှာမိမိရဲ့ဓာတ်ပုံကိုထည့်ပါဒုတိယမှာတော့ကျွန်တော်တို့ဒီကိုယ့်ရဲ့ personal ID ဖြစ်ပါတယ်တတိယမှာမိမိမှတ်ပုံတင်ထားတဲ့ email ကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒီနေရာမှာဓာတ်ပုံကအရေးကြီးပါတယ်အကယ်၍များကျွန်တော် Zoom meeting ထဲမှာပါဝင်ဆွေးနွေးပြီးတော့မှပါဝင်တဲ့အခါဗီဒီယိုအနေနဲ့ကျွန်တော်တို့မပါဝင်တဲ့အခါမျိုးမှာကျွန်တော်ဒီနေရာမှာထည့်ထားတဲ့ဓာတ်ပုံကအများအားပေါ်နေမှာဖြစ်တဲ့အတွက်ကြောင့်မလို့လူကြီးတူမလူယိုသေးရှင်ယိုသေးရှိတဲ့ဓာတ်ပုံမျိုးကိုဒီနေရာမှာအသုံးပြုဖို့အတွက်အကြံပြုပြစေခုကျွန်တော်တို့email ထဲမှာဖိတ်ကြားခြင်းခံရတာတစ်ခုရှိပါတယ်April 10ရက်နေ့ညနေ9:00နာရီဖြစ်တယ်ဒီညနေ9:00နာရီဒီအချိန်နာရီကတော့အစည်းအဝေးကို host လုပ်တဲ့နိုင်ငံရဲ့အချိန်ပါတယ်ဒီ meeting က USA ကနေ host လုပ်တာဖြစ်တဲ့အတွက်သူတို့ရဲ့ April 10ရက်ညနေ9:00နာရီဖြစ်ဒီမလေးရှားနိုင်ငံအတွက်ဆိုရင်တော့ April 2ရက်နေ့မနေ့9:00နာရီနဲ့ပါတယ် host လုပ်တဲ့သူပါဝင်စေလိုတဲ့သူတွေအားလုံးကိုemail ကနေတဆင့်ပေးပို့ပြီးတော့ဖိတ်ကြားရမှာဖြစ်တယ်ဖိတ်ကြားခံရတဲ့အခါမှာဒီစာတိုလေးနဲ့အောက်မှာအဓိကအားဖြင့်ဒီအစည်းအဝေးခေါ်တဲ့အကြောင်းရင်းပေါ့လေအဲ့တော့ကျွန်တော် Jason Bible College faculty meeting ဖိတ်ခေါ်ခြင်းဖြစ်တယ်ဖိတ်ခေါ်သူရဲ့ meeting ID ကတော့ဒီနေရာမှာကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့ဒီ meeting ကိုပါဝင်ဖို့ရန်အတွက်ဒီ link ကိုနှိပ်ရမှာဖြစ်တယ် link ကိုနှိပ်လိုက်တဲ့အခါမှာတကယ်လို့များကို့မှာ Zoom install လုပ်ပြီးသားရှိတယ်ဆိုရင်တော့တိုက်ရိုက်ဖွင့်လို့ရပါတယ်အကယ်၍ကျွန်တော် Zoom install လုပ်ပြီးသားမရှိဘူးဆိုရင်တော့ဒီနေရာကနေပြီးတော့မှကျွန်တော်တို့ download လုပ်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော် Zoom ကိုအစည်းအဝေးအတွက်ပဲလောလောဆယ်မှာတော့ကျွန်တော်အနေနဲ့တင်ပြဆွေးနွေးထားတာဖြစ်တယ် Zoom ကိုဒီအဆွေးနွေးများအပြင်ယခုကျွန်တော်တို့ကိုရိုနာဗိုင်းရပ်စ်ကြောင့်အပြင်ထွက်မရတာတွေနောက်ပြီးတော့မှအဆိုးဆုံးကတော့ကျွန်တော်တို့စာသင်ကျောင်းတွေရပ်နားထားတာပဲဖြစ်ပါတယ်စာသင်ကျောင်းကိုကျွန်တော်တို့ရက်30လောက်ရပ်နားထားလို့ရှိရင်သူသင်ကြားရေးထိခိုက်မှာဖြစ်ပါတယ်ထို့အတွက်ယခုအခြားနိုင်ငံတွေရဲ့စာသင်ကျောင်းတွေကဒီ Zoom ကိုအသုံးပြုပြီးတော့မှ၎င်းတို့ရဲ့ဆရာဆရာမများကနေပြီးတော့မှ host လုပ်ပြီးတော့မှကလေးတွေကိုဒီ online ကနေတစ်ဆင့် Zoom ကိုအသုံးပြုပြီးတော့မှသင်ခန်းစာတွေကိုသင်ကြားပေးနေတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်ထိုနည်း၎င်းပဲကျွန်တော်တို့တက္ကသိုလ်ကျောင်းတချို့နောက်ပြီးတော့မှဒီ
စန်းစာကြောင်း seminar တချို့ကလည်းဒီ Zoom ကိုအသုံးပြုပြီးတော့မှသင်ခန်းစာတွေ internet ကနေတဆင့်ပေးတဲ့ဆရာမများနဲ့ချိတ်ဆက်ပြီးတော့မှတို့သင်ခန်းစာကိုရခင်အချိန်စရာအတိုင်းဆက်သွားနေတယ်ဆိုတာလည်းကျွန်တော်တို့တွေ့ရတာဖြစ်တယ်အခုကျွန်တော်တို့ Zoom မရှိတဲ့အတွက်ကြောင့် install download ဆွဲချပြီးတော့မှ install လုပ်လိုက်ပါပြီZoom website မှာ register လုပ်ထားတဲ့အတိုင်းကိုယ့်ရဲ့ email password နဲ့ sign in ပြန်လုပ်ရမှာဖြစ်တယ်မဖြစ်မနေ Zoom မှာကျွန်တော်တို့ register လုပ်ဖို့လိုတယ် Zoom account ရှိမှသာလျှင်ကျွန်တော်တို့ဒီ software ကိုဆက်လက်အသုံးပြုရမှာဖြစ်တယ်ဟုတ်ပြီကျွန်တော်တို့ဒီကိုယ့်ရဲ့ account ထဲဝင်လိုက်ပါပြီကျွန်တော် email ထဲမှာပြန်ကြည့်လို့ရှိရင်ဒီ meeting host လုပ်တဲ့သူရဲ့ ID ကိုကျွန်တော်ဒီနေရာမှာကျွန်တော်ထည့်ရမှာဖြစ်တယ်ပြီးတော့မှကျွန်တော်တို့ meeting ကို join တော့မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ meeting ကိုကျွန်တော်တို့အတန်ပဲ join မှာလားရုပ်ကော join မှာလားဆိုပြီးတော့မှရွေးချယ်ဖွင့်ရပေးထားပါတယ်ကျွန်တော်ကတော့ရုပ်ကောအတန်ကော join ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ဒါကိုဒီတိုင်းထားပြီးတော့မှကျွန်တော် join နေပါမယ်အဲ့ဒီမှာကျွန်တော်ရဲ့ microphone နဲ့ camera အလုပ်လုပ်သလားမလုပ်ဘူးလားဆိုတော့ကျွန်တော်စမ်းနိုင်ပါတယ် microphone ရဲ့ level ကိုဒီနေရာမှာကျွန်တော်စမ်းနိုင်တာဖြစ်တယ်အလုပ်လုပ်ပါတယ်ကျွန်တော် video ကိုလည်းကျွန်တော်စမ်းသပ်နိုင်တာဖြစ်တယ်အခုဆိုရင်ကျွန်တော်ရဲ့ရုပ်ကိုမြင်ရမှာဖြစ်တယ်ဒီနေရာမှာတစ်ခုထပ်ထည့်ချင်တာကဒီ desktop သုံးတဲ့လူတွေအနေနဲ့ကကျွန်တော်တို့ webcam တစ်ခုလိုအပ်မှာဖြစ်တယ်เนาะ webcam တစ်ခုလိုအပ်မှာဖြစ်ပြီးတော့မှဒီ pixel ကတော့ဒီ full HD ရတဲ့webcam တစ်ခုလောက်လိုအပ်မှာဖြစ်တယ် laptop သုံးတဲ့သူများအနေနဲ့ကတော့သူ့ရဲ့ built-in camera လေးထည့်ပေးထားပါတယ်အဲ့ဒီ camera လည်းအသုံးတဲ့ပါတယ်တချို့ laptop တွေဆိုရင် full HD အထိရနေပါပြီကိုကတော့ကျွန်တော်တို့အစည်းအဝေးကမစသေးတဲ့အတွက်ကြောင့်ကျွန်တော် join လို့မရပါဘူးနောက်အပိုင်း၄မှာကျွန်တော်တို့ Zoom အစည်းအဝေးတစ်ခုကိုကျွန်တော်တို့ဘယ်လို host လုပ်မလဲဘယ်လိုအစီအစဉ်မှုလုပ်ပြီးကင်တွယ်သွားမလဲဆိုတဲ့ဟာကိုကျွန်တော်တင်ပြပေးတော့မှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်